မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရမယ်။ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့တနေ့တွင်စံတအိတ်ကျပ်4000အထိမြင့်တက်ခဲ့ဆိုတဲ့သတင်းမြန်မာစီးပွားရေးရှောင်းတွေကိုလက်ခံဖို့အဆင်သင့်ရှိနေပါတယ်လို့ထိုင်းနိုင်ငံသားရဲ့ဝန်ကြီးပြောဆိုတဲ့သတင်း73စီကိုဈေးတင်ရောက်တဲ့ကုမ္ပဏီ၈ခုကိုအရေးယူထားတယ်လို့ဆိုတဲ့သတင်းဖိလစ်ပိုင်ရှိကက်သလစ်ဘုရားကျောင်းအသေးခံပုံဖွဲ့မှုမှာသူတို့လက်ချက်ဖြစ်ကြောင်း ISIS ထုတ်ပြောဆိုတဲ့သတင်းအင်ဒိုနီးရှားမာရာဝီမီးတောင်ပေါက်ကွဲလို့တောင်တပ်သမား12ဦးသေဆုံးဆိုတဲ့သတင်းအဆရှိတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့တနည်းတွင်စံတအိတ်ကျပ်4000ထိမြင့်တက်ခဲ့ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်2023ခုနှစ်တနှစ်တာကာလအတွင်းစံတအိတ်ကိုကျပ်4000ထိဈေးနှုန်းမြင့်တက်မှုရှိခဲ့လို့ရန်ကုန်တိုင်းမြန်မာနိုင်ငံစံစဘာလုပ်ငန်းရှင်များအသင်းဝါရန်စံစဘာကုန်စည်တိုင်းရဲ့ပြည်တွင်းစံဈေးနှုန်းတွေအရသိရပါတယ်ဝါရန်စံစဘာကုန်စည်တိုင်းရဲ့2023ခုနှစ်ဇန်နဝါရီလကနေဒီဇင်ဘာလအတွင်းလလိုက်ဖြစ်ပေါ်ခဲ့တဲ့ပြည်တွင်းစံဈေးနှုန်းတွေကိုနှိုင်းယှဉ်ကြည့်ရမှာပေါ်ဆန်းစံတအိတ်ကိုဇန်နဝါရီလက62000ကျပ်ကနေဒီဇင်ဘာလမှာ3000ကျပ်အထိမြင့်တက်ခဲ့တာဖြစ်ပါတယ်။အလားတူအမထစံတအိတ်ကိုဇန်နဝါရီလက48000ကျပ်ကနေဒီဇင်ဘာလမှာ69000ကျပ်ငစိမ့်စံတအိတ်ကိုဇန်နဝါရီလက43000ကျပ်ကနေဒီဇင်ဘာလမှာ66000ကျပ်ခွန်နီပေါ်ကျွဲစံတအိတ်ကိုဇန်နဝါရီလမှာ4000ခွဲကနေဒီဇင်ဘာလမှာဈေးမထွက်ပဲနိုဝင်ဘာလဈေးအရ8000ခွဲကျပ်မှာရှိနေပါတယ်။လလိုက်ဖြစ်ပေါ်ခဲ့တဲ့စံဈေးနှုန်းတွေရစက်တင်ဘာလအတွင်းစံဈေးနှုန်းကအမြင့်ဆုံးအချိန်ဖြစ်ပေါ်ခဲ့ပြီးပေါ်စံတအိတ်3000ကျပ်ခွန်နီတအိတ် 98000 ကျပ်အမထတအိတ် 6900 ကျပ်ငစိမ့်တအိတ် 8000 ကျပ်အထိဖြစ်ပေါ်ခဲ့ပါတယ်။လက်ရှိမိုးကာလမှာစိုက်ပျိုးထားတဲ့စဘာတွေကုန်စည်တိုင်းကိုဝင်ရောက်နေပေမဲ့စံအသစ်စားသုံးသူနေပြီးဝယ်ယူသူတွေလက်ခံစားသုံးမဲ့အနေထားရဖို့လပိုင်းလောက်ကြမြုံမှာဖြစ်တာကြောင့်2024ခုနှစ်နှစ်စံပိုင်းအထိစံဈေးအမြင့်မှာသာဆက်ရှိနိုင်တယ်လို့စံရောင်းဝယ်ရေးလုပ်ကိုင်သူတွေစီကသိရပါတယ်။ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့မြန်မာစီးပွားရေးရှောင်းတွေကိုလက်ခံဖို့အဆင်သင့်ရှိနေပါတယ်လို့ထိုင်းနိုင်ငံသားရဲ့ဝန်ကြီးပြောဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာစီးပွားရေးရှောင်းတွေကိုလက်ခံနိုင်အောင်နေဆက်တခြားမှာခုလိုရာစခန်းတွေတည်ဆောက်ဖို့အဆင်သင့်ရှိနေပါတယ်ဆိုပြီးထိုင်းနိုင်ငံသားရဲ့ဝန်ကြီးကပြောဆိုလိုက်ပါတယ်။ထိုင်းနိုင်ငံအစိုးရအနေနဲ့မြန်မာနိုင်ငံရဲ့အခြေအနေတွေကိုစောင့်ကြည့်နေတယ်လို့ဒီဇင်ဘာလ3ရက်မှာထိုင်းနိုင်ငံသားရဲ့ဝန်ကြီးကပြောဆိုခဲ့ပါတယ်။တပ်ဆိုင်ရာအဖွဲ့အစည်းအားလုံးအနေနဲ့ပဋိပက္ခတွေအဆုံးသတ်ကြပြီးမြန်နိုင်တဲ့အမြန်ဆုံးဆွေးနွေးညှိနှိုင်းကြဖို့လည်း၎င်းကတောင်းဆိုခဲ့ပါတယ်။အခုအခြေအနေကဒုက္ခသည်တွေစုပြုံရောက်လာနိုင်ပွဲမရှိသေးပါဘူး။ဒါပေမဲ့တိုက်ပွဲတွေပိုများလာရင်တော့ထိုင်းနိုင်ငံတခုတည်းမဟုတ်ပဲလာရအနှံကဒုက္ခသည်တွေထွက်လာနိုင်တယ်လို့အထက်ပါပုဂ္ဂိုလ်ကထပ်မံပြောပါရယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့တိုက်ပွဲဟာထိုင်းနိုင်ငံပေါ်တက်ရောက်မှုမရှိသေးကြောင်းနဲ့ဒုက္ခသည်တွေနေဆက်ဖြတ်ကျော်လာခဲ့ပါကလူသားချင်းစာနာထောက်ထားရေးအကူအညီရကြမှာပါလို့ထိုင်းဘက်ကပြောဆိုထားတာလည်းဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့73စီကိုဈေးတင်ရောက်တဲ့ကုမ္ပဏီ၈ခုကိုအရေးယူထားတယ်လို့ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်73စီကိုဈေးတင်ရောက်တဲ့ကုမ္ပဏီ၈ခုကိုအရေးယူထားတယ်လို့ပြန်ကြားရေးကပြောပါရယ်အခုလက်ရှိမှာ73စီနဲ့ပတ်သက်ပြီးတက်မှတ်ဈေးနှုန်းထက်မတန်တဆအမြင့်ယူရောင်းချခဲ့တဲ့ကုမ္ပဏီ၈ခုနဲ့တာမန်အဖြစ်ထိုက်တင်သည့်နှုန်းများထက်အမြင့်တင်ပြီးရောင်းချခဲ့တဲ့ကုမ္ပဏီများကိုလည်းစည်းမျဉ်းဥပဒေနဲ့အညီအရေးယူခြင်းများပြုလုပ်နေတယ်လို့ဆိုပါရယ်အဲ့လိုအရေးယူလိုက်တဲ့73စီကုမ္ပဏီတွေရဲ့အမိတွေကိုထုတ်ပြန်ပြောဆိုထားတာမျိုးမရှိသေးပါဘူးအခုလက်ရှိရပိုင်းတွင်းမှာပဲပြည်တွင်း73စီဈေးကွက်မှာတော့ဓာတ်ဆီတက်လီတာကို2510မှ2640ကျပ်အထိမြင့်တက်နေပြီးဒီဈေးတလီတာကို2210ကျပ်မှ2305ကျပ်အထိမြင့်တက်နေစေဖြစ်ပါတယ်။ပြည်တွင်းသုံးဆွဲဖို့73စီလိုအပ်ချက်ကိုပြည်ပကနေဝယ်ယူတင်သိရတဲ့လိုအပ်တဲ့အကူအညီပံ့ပိုးများကိုဆောင်ရွက်လျက်ရှိပြီးလက်ရှိပြည်တွင်း73စီရောင်းစေးကအာဆီယံဒေသရဲနိုင်ငံများထက်အများစွာရောင်းနေတတ်တာနေတယ်လို့လည်းပြန်ကြားရေးကထုတ်ပြန်ပြောဆိုထားပါတယ်။တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ဖိလစ်ပိုင်ရှိကက်သလစ်ဘုရားကျောင်းအသေးခံပုံဖွဲ့မှုမှာသူတို့လက်ချက်ဖြစ်ကြောင်း ISIS ထုတ်ပြောဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မနေ့ကလူ၄ဦးထပ်မံတေဆုံးပြီး50ခန့်တန်ရာရခဲ့တဲ့ဖိလစ်ပိုင်နိုင်ငံကက်သလစ်ဘုရားကျောင်းကအသေးခံပုံခွဲတက်ခတ်မှုဟာသူတို့လက်ချက်ဖြစ်တယ်လို့အစ္စလာမ်နိုင်ငံတော် ISIS အဖွဲ့ကထုတ်ဖော်ဝန်ခံလိုက်ပါတယ်။အခုတိုက်ခိုက်မှုဟာဖိလစ်ပိုင်တောင်ပိုင်းမာရာဝီမြို့တက်ကတူအာကစားရုံးဝင်းအတွင်ဖြစ်ပါတယ်။အဲ့ဒီဝင်းဟာလည်းအစ္စလာမ်စစ်သွေးကြရဲ့2019ခုနှစ်တုန်းက9လကြာအဝိုင်းခံခဲ့ရပူပါတယ်။ဖိလစ်ပိုင်တောင်ပိုင်းကိုသူတို့ပလွှမ်းမိုးတဲ့နယ်မြေလို့ယူဆထားတဲ့ ISIS အဖွဲ့ဟာအခုကက်သလစ်ဘုရားကျောင်းဖြစ်စဉ်မှာသူတို့အဖွဲ့ဝင်တွေပုံဖက်ခဲ့တာဖြစ်ကြောင်း Telegram
channel မှာပြောကြားခဲ့ပါတယ် ISIS ကထုတ်မပြောခင်ဒီဇင်ဘာလရဲ့အစောပိုင်းမှာအခုဖြစ်စဉ်နဲ့ပတ်သက်လို့ဖိလစ်ပိုင်သမ္မတဖာဒီနန်ကနိုင်ငံရေးသားမှအကြံဖတ်သမားတွေလာရောက်ကျူးလွန်တဲ့စီရင်ရုံးပြခဲ့တဲ့အရက်ဆက်ဆုံးလုပ်ရည်ဖြစ်ကြောင်းလို့ရှုံချခဲ့ပါတယ်ဖိလစ်ပိုင်တောင်ပိုင်းနဲ့မြို့တော်မနီလာတစ်ဝိုက်မှာရဲနဲ့စစ်တပ်ဆားတဲ့လုံခြုံရေးတွေအခုခါတုံ့ပြန်ချထားပါတယ်ဒီဇင်ဘာ3ရက်တနင်္ဂနွေနေ့မှာပြောကြားခဲ့တဲ့မိကွန်းနဲ့မှာအီတလီနိုင်ငံရောမမြို့တော်ပုပ်ရဟန်းမင်းကြီးဖရန်စစ်ကဖိလစ်ပိုင်ဘုံဘွဲခံရမှုမှာတိတ်ဆုံသွားရသူတွေအတွက်ဆူတောင်းပေးခဲ့ပြီးငြိမ်သက်ခြင်းရဲ့အရှင်သခင်ခရစ်တော်ဟာအကြမ်းဖက်မှုမှာရှောင်လွဲလိုတဲ့မကောင်းမှုအလုံးကိုကောင်းမှုနဲ့ကျော်လွှားနိုင်စေရေးခွန်အားရှိသမျှပေးစွမ်းပါလို့ပန်ကြားခဲ့ပါတယ်အကြမ်းဖက်လို့ရကျူးလွန်သူတွေကိုတရားမျှတအောင်ဆောင်ရွက်နိုင်ရေးအတွက်ဥပဒေစိုးမိုးရေးPPCC ကင်တွေသွားဖို့ဖိလစ်ပိုင်ကာကွယ်ရေးဂဘာတိုတီအိုရိုကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်အခုနောက်ဆုံးတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့အင်ဒိုနီးရှားမာလာဝီမိတောင်ပေါက်ကွဲလို့တောင်တက်သမား၁၂ဦးသေဆုံးဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အင်ဒိုနီးရှားနိုင်ငံဆူမာထရာကျွန်းအနောက်ပိုင်းရှိမာလာဝီမိတောင်ပေါက်ကွဲခဲ့ရာတောင်တက်သမား၁၂ဦးသေဆုံးခဲ့ကြောင်းဒီဇင်ဘာ၄ရက်ကဒီကနေ့မှာအစိုးရတာဝန်ရှိသူတွေကအတည်ပြုခဲ့ပါတယ်ပျောက်ဆုံးသူ၁၂ဦးကိုရှာဖွေဖို့တော့လုံခြုံရေးအခြေအနေရခိတ္တဆိုင်ငံထားကြောင်းတာဝန်ရှိသူတွေကပြောပါတယ်မိတောင်ပေါက်ကွဲပြီးနောက်အသက်ရှင်ကျန်ရသူ၃ဦးကိုဒီဇင်ဘာ၄ရက်ကတောင်တက်သမား၁၂ဦးရဲ့ရုံလောင်းတွေနဲ့အတူရှာဖွေတွေ့ရှိရကြောင်းပေါက်ကွဲချိန်မှာအနီးအနားမှာလူ85ဦးခန့်ရှိကြောင်းဒေသခံကယ်ဆယ်ရေးအဖွဲ့မှမစ္စတာတာဂျိုတီဟာရာဝန်ကပြောပါတယ်အမြင့်2892မီတာရှိတဲ့မာလာဝီမီတောင်ဟာဒီဇင်ဘာ3ရက်နေ့ကကောင်းကင်ယံသို့မီးပြာတွေ3ကီလိုမီတာအဝေးရောက်မှုထုတ်ခဲ့ပါတယ်။ဒါကြောင့်အင်ဒိုနီးရှားအာဏာပိုင်တွေကမီးတောင်တတိပေးချက်ဒုတိယအမြင့်ဆုံးသို့ချက်ချင်းတိုးမြင့်ခဲ့ပြီးမီးတောင်ဝါမှာ3ကီလိုမီတာအတွင်းနေထိုင်သူတွေအများဆုံးတိတ်ဆောင်ဖို့နှိုးဆော်ခဲ့ပါတယ်။ဗီဒီယိုမှတ်တမ်းတွေကမီးတောင်ပြာတွေဟာကောင်းကင်ယံနှံလွင့်ပြတ်နေပြီးမော်တော်ယာဉ်တွေနဲ့လမ်းတွေကိုပြာတွေဖုံးသွားခဲ့တာတွေ့ရပါတယ်။အဲ့ဒီပောက်ကွဲမှုဟာမီးတောင်ဒေသပောက်ကွဲမှုဖြစ်ကြောင်းရှာဖွေကယ်ဆယ်ရေးတွေအခြေအနေရဆိုင်းငံ့ထားရကြောင်းနဲ့မစ္စတာဂျိုဒီကဆက်လက်ပြောကြားခဲ့ပါတယ်အခုချိန်မှာကျွန်တော်တို့ဆက်ပြီးရှာဖွေကယ်ဆယ်ရေးတွေလုပ်ရင်အန္တရာယ်များလုံးတယ်လို့သူကရှင်းပြပါတယ်ဒီဇင်ဘာ၄ရက်အစောပိုင်းမှာအဲ့ဒီဒေသရှိတောင်တက်သမား49ဦးကိုပြောင်းရွှေ့ပေးခဲ့ပြီးမီးလောင်တံရရရှိသူတွေအချို့ကိုကူတာပေးနေပါတယ်မာလာဝီဟာဆူမာထရာကျွန်းရှိလှုပ်ရှားမှုအများဆုံးမီးလောင်ထဲမှာတံတောင်ဖြစ်ပြီး1989ခုနှစ်ဧပြီလတုန်းကအဆိုးရွားဆုံးပေါက်ကွဲခဲ့ရာတိတ်ဆုံးသူ60ရှိခဲ့မှုပါတယ်အဲ့ဒီမီးတောင်ဟာ2023ခုနှစ်နှစ်ဦးပိုင်းဇန်နဝါရီနဲ့ဖေဖော်ဝါရီလကြားကလည်းတကြိမ်ပေါက်ကွဲခဲ့ပြီးမီးတောင်ဝါမှာပြာရီ85မီတာမှမီတာ1000ထိလွင့်ပြန်ခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံဟာပစိဖိတ်သမုဒ္ဒရာတွင်မီးတောင်နဲ့ငလျင်ရံဝန်းမှာတည်ရှိနေပြီးအသက်ဝင်လှုပ်ရှားနေတဲ့မီးတောင်ပေါင်း128လုံးအထိရှိကြောင်းမီးတောင်ရေးရာအေဂျင်စီကပြောပါတယ်။ဟုတ်ကဲ့ပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစူးစိမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေရပါပဲဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်